ကဲကျွန်တော်ဒီလီဗာပူးကျွန်တော်တစ်ချက်ကြည့်အောင်ပါနော်လီဗာပူးတင်းရတော့နည်းနည်းထူးခြားနေတယ်လည်းပဲပြောရမလားပေါ့နော်ဘာဖြစ်လို့လဲဆိုတော့ကဒီလီဗာပူးနီးပြဖြစ်တဲ့ဒီအန်နီစလော့ပေါ့နော်ဒီအတင်းကဘာဖြစ်နေတာလဲနော်သူကိုယ်တိုင်သူကြိုက်လို့ဝေထားတဲ့ကစားသမားတွေကိုသူအဝင်ကွင်ကြဖြစ်အောင်ကစားကွက်တွေမတိမ်ပေးနိုင်ဘူးဆိုတော့ကလက်ရှိပြီးကစားသမားတွေနဲ့လေဒါချိတ်ဆက်မှုပြမိရနဲ့ကစားတောင်းလဲသူကဘွေးတွေကိုနော်မစစ်စင်ပေးနိုင်ဘူး plan တွေမရှိဘူးကွာပြောမယ်ဆိုရင်ဆိုတော့ကပြီးဆရာကောင်းရဲ့သူ့ရဲ့ကစားကွက်ကြီးဒီပုံစံနဲ့ပဲဒီပုံစံပဲတွားနေတဲ့ခါကျတော့ဒီနေ့ပို့ပြီးတော့ထူးဆန်းတာထူးခြားတာကြာအောင်ကျွန်တော်ချက်ကြည့်တဲ့ခါမှာနော်ဒါတန်တဲ့တင်းနေဖြစ်တဲ့ဆန်နလန်လီယူနိုက်တက်ဘန်လေးဒီတောင်းတင်းကိုသူကတပွဲမှကိုမနိုင်ထားသေးဘူးဆိုတော့ကတော်တော်ဆိုးရတဲ့အချိန်တွေပါနော်ဆိုတော့ဒီနေ့မှာသူကဒါပြင်းများလေးငါးပွဲစတိုက်နိုင်ပွဲတွေပျောက်ဆုံးနေပြီနော်ဒီ2026ခုနှစ်ဒီနှစ်ထဲမှာနော်တပွဲမှမနိုင်သေးဘူးဆိုတော့ကသူဒီနေ့ထဲမှာမနိုင်ဘူးဆိုတာကနော်ငါးပွဲလောက်ရှိပြီပြင်းများလေးမှာဆိုတော့ကတော်တော်ကိုတော့ဒါရလက်ဆိုးရတဲ့အနေထားပေါ့မဖြစ်တင်ဘူးပေါ့ကသူတုံးထားတဲ့ငွေနဲ့သူခေါ်ယူထားတဲ့ကစားသမားနဲ့ရှင်ရင်တလောက်ထိရလက်ဆိုးစရာအကြောင်းမရှိဘူးဆိုတော့ကတစ်ဖက်မှာချယ်ဆီတို့ထားပါတော့မန်ယူတို့ထားပါတော့ရလက်ဆိုးနေတယ်ဆိုတာလက်ခံပေးလို့ရတယ်ဘာဖြစ်လို့လဲဆိုတော့မန်ယူတို့ကနော်နီးပြအစမပြေလို့နီးပြတွေထုတ်ခံထားရတယ်ချယ်ဆီကလည်းထိုနေ့၎င်းပဲနီးပြတွေအပြောင်းလဲတွေလှုပ်ထားတဲ့ခါကျတော့ရလက်ဆိုးတာမန်ယူတို့ကျတော့အဲ့လောက်ထိနော်အပြစ်ပြောစရာမရှိဘူးပေါ့ဘာဖြစ်လို့လဲဆိုတော့နီးပြတွေပြောင်းလဲလှုပ်ထားတာဆိုတော့ဒီအခုလီဗာပူးနီးပြတို့ကတော့အဲ့လိုအပြောင်းလဲမလုပ်ထားဘူးမနစ်ကတည်းကသူဖလားတွေယူပြပြီးမှဒါရိုင်ယန်ကလော့ရဲ့ဖွင့်စည်းခဲ့တဲ့ကစားသမားတွေကလည်းသူစိတ်ချက်အကုန်ရောင်းထုတ်လိုက်ပြီးနော်အကုန်ရောင်းထုတ်လိုက်ပြီးမှသူကိုတိုင်အခုသူကြိုက်နေတဲ့ကစားသမားတွေကိုဈေးကြီးပေးပြီးတော့အများကြီးခေါ်ယူခဲ့တယ်ဆိုတော့ဒီကစားသမားတွေနဲ့လေသူကအခုလက်ရှိချိန်မှာရလက်တွေဆက်တိုက်ဆိုးဝါးနေပြီဆိုတော့ကအန်နီစလော့အနေနဲ့လာမယ့်ရှေ့ဆက်ပွဲဒီမှာဘလို့ရလက်တွေကောင်းနေဆွဲဆောင်နိုင်မလဲဆိုတာကိုဗိတ်တက်ဒါလီဗာပူးပြိတ်တက်ကြီးကလေဒါတိတ်တော့မမျိုးလစ်တော့ဘူးထင်တယ်ကျွန်တော်အထင်ပြောရနော်တကယ်လို့များမနေ့ဖြန်မှာချေစီတဲ့မန်ယူတို့တင်းများအနိုင်သုံးမှတ်ရယူသွားခဲ့မယ်ဆိုရင်တော့ဒါတေချာပေါက်ဒါအစ်စ်လေးတော့ဖုန်းနေရနဲ့ဖေးပေးရတော့မယ်ဒါလီဗာပူးလို့နော်ဆိုတော့ကလီဗာပူးတို့ဘာတွေများမားနေပြီလေတကယ်ပဲဒါကစားသမားတွေပဲအတုံးမကြတာလားတစ်ဖက်ကနီးပြပဲအတုံးမကြတာလားဆိုတာကတော့ဒါလီဗာပူးဖန်တွေကပို့ပြီးသိမှာပေါ့ဆိုတော့ကကျွန်တော်တို့ကဒါအခုလီဗာပူးနီးပြအနေနဲ့နော်ဒါဒီထက်ကောင်းတဲ့ plan တွေဒီထက်ကောင်းတဲ့ view ဟာတွေဒါကစားကွက်လေးပြောင်းတင်မိထင်တယ်နော်သူဒီနေ့တုံးရတဲ့ကစားကွက်ကဘလူနဲ့မကြည့်ဘူးနော်ပါလေနစ်လားဘာလဲကွာကွင်းလေးမှာနေအောင်ညောက်ထားပြီးမှတောင်ပန်မရှိဘာမရှိနဲ့ကစားသွားရတယ်နော်ဆိုတော့ကဒါတော့တော်တော်ဆိုးရတဲ့အနေထားပါနော်ဆိုတော့ကဒါလာမဲ့ပွဲဒီမှာလီဗာပူးတို့အနေနဲ့ပြလိုက်မှာဒါနိုင်ပွဲတွေစောင့်ဆောင်နိုင်မလားဆိုတာကျွန်တော်ဆက်လက်ပြီးတော့စောင့်မျှော်ကြအောင်ပါနော်ကျွန်တော်ပြောချင်တာကတော့ဒါတန်တဲ့တင်းတွေဖြစ်တဲ့နယူကာဆယ်အောင်ဖြစ်နေပြီပါဇက်ကရောင်နေပြီနော်တန်တဲ့တင်းတွေဖြစ်တဲ့နော်ဆန်နလန်ဒါလီယူနိုက်တက်နော်တစ်ဖက်ကဘန်လင်တင်းတို့ကိုဒါနိုင်ပွဲမရထားသေးတဲ့နော်ထိပ်တီးပိုင်းထဲကဒါအတင်းကြီးတင်းအနေနဲ့ရက်တီသွားပါပြီပေါ့နော်ဒီရက်တီမှာနော်ဆိုတော့ကကျွန်တော်တို့ဆက်လက်ပြီးစောင့်မျှော်ကြတာပေါ့နော်လီဗာပူးတို့ဘယ်လိုခြေနေနဲ့ပြန်လာနိုင်မလဲဆိုတာနော်အားလုံးပဲဘိုင်